မြန်မာနိုင်ငံဘောဘံကပြည်ပကနေ73ဆီနဲ့60ဆီတင်သွင်းကုမ္ပဏီတွေဝယ်ယူထားတဲ့နိုင်ငံခြားငွေစည်ငကိုပြည့်စုံတင်ပြချဖို့နိုင်ငံခြားသုံးငွေရောင်းဝယ်ဖောက်ကားသည့်လုပ်ငန်းအေဒီလိုင်စင်ရပိုင်ရှင်ထန်ဩဂုတ်လ25ရက်နေ့ရက်စွဲနဲ့ပေးပို့ခဲ့တဲ့အကြောင်းချစာမှာထည့်သွင်းဖော်ပြထားတဲ့ CBM အနေနဲ့ပို့ကုန်တင်ပို့သူတွေရဲ့ပို့ကုန်ရောင်းဝယ်35ရာခိုင်နှုန်းနဲ့စျေးငွေလဲလဲချင်းကကိလောက်ခွင့်ရရှိသူတွေထံကနေဒွင်းကုန်လုပ်ငန်းရှင်တွေဝယ်ယူထားတဲ့နိုင်ငံခြားငွေအမေရိကန်ဒေါ်လာစင်းကိုတောင်းယူခြင်းဖြစ်ပြီးဩဂုတ်လ25 ကိုကြီးအနိမစာတင်ကနေစင်မပြတ်မကွက်ပြေးဖို့ရမယ်လို့အတိပေးထားပါတယ် တူတော့ဘောဘယ်အစဉ်ပြည့်စူးရမယ့်နမူနာပုံစံငယ်အတွင်းပို့ကုန်လုပ်ငန်းရှင်ရဲ့ကိလုတ်ခွင့်ရရှိသူလို့ထံကဝယ်ယူတဲ့ငွေပမာဏနဲ့ဘဏ်ကရောင်းချပေးတဲ့ငွေပမာဏတို့ကိုသာဖြောပြထားပြီးနိုင်ငံခြားငွေဝယ်ယူတဲ့ငွေလဲနှုန်းကိုထည့်သွင်းဖြောပြရမယ်ဆိုတဲ့သတ်မှတ်ချက်မပါဝင်ပါဘူးဘောဘယ်ရခင်ညွန်ကြားချက်တွေအရဆိုရင်ပို့ကုန်ရောင်းဝယ်35ရာခိုင်နှုန်းကို FESC ကွန်ပျူတာနဲ့တွင်းကုန်လုပ်ငန်းရှင်တွေထံရောင်းချခွင့်ရှိတော့လေနိုင်ငံခြားငွေရောင်းချဝယ်ယူလဲလှယ်ရာတွင်ဘောဘယ်ပေါက်ဈေးနဲ့သတ်မှတ်ထားတဲ့ Trading Bank အတိုးအလျော့၃% မှ300ဂဏန်းအတွင်းသာဆောင်းရွက်ခွင့်ပြုထားပါတယ်။မန်တကယ်ဝယ်ယူလိုက်ရတဲ့ကွာဟာချက်ကိုစီတမားတွေမြေကဲ့သို့စင်းပြမလဲ။73စီကြီးချဲ့မှုလုံကောကုမ္ပဏီကလည်းဘိုဘန်ပေါ့ဆေးအတိုင်း73တလီတာတတ်မှတ်ဈေးတွက်ချက်မလား။ဈေးကွက်ပေါ့ဆေးအတိုင်းတွက်မလားဆိုတာကတော့မိကုန်ထုတ်စီရဖြစ်နေပါလေလို့ဘနာရေးတိုင်ပင်ခံလုံကန် EMS ကပြောဆိုပါတယ်။တကယ်လို့ဈေးကွက်ပေါ့ဆေးအတိုင်းတတ်မှတ်မယ်ဆိုရင်ချက်300ဒေါ်လာပြဖြစ်တဲ့ဒေါ်လာဈေးကြောင့်စျေးစည်းကြီးမြင့်လာနိုင်လို့ဘိုဘန်တို့တတ်မှတ်မယ်ဆိုရင်လေကုမ္ပဏီတွေတက်ချိ မကြိုက်တော့လို့နောက်ပိုင်းမှာစပြက်လက်မှုတွေခက်စိတ်စိတ်ကြုံတွေ့လာရပွဲရှိတယ်လို့လည်းတုံးတက်ထားပါရယ်ခမ ्या